မြို့သားဒီမိုကရေစီအဖွဲ့ချုပ်အန်အဒီအစိုးရတပ်သားတွင်ဒုတိယအကြိမ်လွှတ်တော်ကျင်းပဖို့တချိန်ရှိသေးပေမဲ့တတိယအကြိမ်လွှတ်တော်ကသာခေါ်ယူတော့မှာဖြစ်ပါတယ်ဒုတိယအကြိမ်လွှတ်တော်တပ်သားဟာ2024ခုနှစ်ဇန်နဝါရီလကုန်အထိတပ်သားရှိပေမဲ့လက်ရှိမှာကိုဗစ် ကျွန်တော်လည်းတွေ့တာဟိုကျွန်တော်တို့ကလည်းပစ္စည်းလာသိမ်းဖို့ပြောထားပြီးနေဟုတ်ကျွန်တော်နားလည်သလောက်ကတော့ဖေဖော်ဝါရီကျတော့မှပဲဒီတတိယအကြိမ်လွှတ်တော်ခေါ်တော့မယ်လည်းတူတယ်ဘာမှလွှတ်တော်ကြောင်းကြတာမရှိဘူးပြဒါပေမဲ့ပစ္စည်းလာသိမ်းဖို့ပြောထားပြီးဆိုလို့ရှိလို့ကျွန်တော်မခေါ်တော့လောက်ပေါ့နော်လွှတ်တော်ကိုယ်စားလှယ်အများစုကတော့ဒုတိယအကြိမ်လွှတ်တော်ပြန်မခေါ်တော့ဘူးဆိုတာနဲ့ပတ်
ပြောပါမျိုးနဲ့ပြည်သူလွှတ်တော်ကိုယ်စားလှယ်ဦးတောင်အေးကတော့သူတူတဲ့အမြင်ရလွှတ်တော်ဥက္ကရာတွေအနေနဲ့အပိတ်နှုတ်ခွန်းဆက်စကားပြောကြပြီးတရားဝင်ကြော်ညာသင့်တယ်လို့ပြောပါတယ်။ဘုမ္မာကြောင့်ကြတယ်ဦးလေ။အရှိသေးတယ်ကျွန်တော်တို့ဇန်နဝါရီဒီကြိမ်ရှိသေးတယ်ကျွန်တော်တို့။ဒါနဲ့သူတို့သဘောပါပဲ။ဟိုကျွန်တော်တို့ကတော့ဥပဒေအရတော့ဟိုတည်တည်ကြာကြာကြီးပြဌာန်းတာတော့မရှိဘူး။
ပြင်းနောက်ခုနနိုင်ကရုပ်ဥက္ကဋ္ဌတို့ကလည်းသူတို့ကြောက်တော့နဲ့သူပြောကြတာပဲလေဒါကတော့ဒုတိယကြိမ်ပိတ်သိန်းတဲ့အကြောင်းလေးတော့အတိပေးဖို့တော့လိုမယ်လို့ကျွန်တော်ထင်တာဆိုတော့ပါဒုတိယကြိမ်ပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်တွေကိုဇူလိုင်လ3ရက်ကနေဩဂတ်လ22ခုနှစ်အထိစက်ခွန်ရက်ကြိမ်မြောက်ပုံမှန်အစည်းအဝေးကိုနောက်ဆုံးခေါ်ယူခဲ့တာပါနှစ်ထောင်20ပြည့်နှစ်ဇန်နဝါရီလ
မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ LND ဦးဆောင်တဲ့ဒုတိယအကြိမ်လွှတ်တော်တည်ထောင်အတွင်းမှာပြည်ထောင်စုလွှတ်တော်ကိုတင်တွင်းတဲ့ဥပဒေကြမ်း168ခုရှိခဲ့ပြီးရုပ်သိမ်းတဲ့ဥပဒေကြမ်းကတော့12ခုတည်ဆဲဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းက59ခုအသစ်ရေးဆွဲတဲ့ဥပဒေကြမ်းက68ခုတို့ရှိခဲ့ပါတယ်ခင်ဗျာကျွန်တော်ချမ်းကြီးပါ